ချင်းဘာသာရေးကောင်းဆောင်တဲ့ချင်းဘာသာရေးကောင်းဆောင်တို့ကိုစစ်ကောင်စီကမတရားဖမ်းဆီးထားတာကနေပြန်လည်လွတ်မြောက်ရေးအတွက်အမေရိကန်နိုင်ငံဝါရှင်တန် DC မှာဆူတောင်းပွဲကျင်းပခဲ့ပါတယ်။ဘာသာရေးကောင်းဆောင်တွေပါမချမ်းစစ်ကောင်စီကဖမ်းဆီးအကြမ်းဖက်နေတာကိုနိုင်ငံတကာဘာသာရေးကောင်းဆောင်တွေစီကိုအသိပေးတင်ပြထားတယ်လို့ပွဲဦးဆောင်သူတွေကလည်းပြောပါတယ်။ဒီသတင်းကိုသုတ္တချန်သားကပေးပို့ထားပါတယ်ရှင်။ကချင်နှစ်ချင်းခရီးရန်တင်တော် KBC ဥက္ကဋ္ဌဟောင်းသိခရော်ရဆရာတော်ဒေါက်တာကလမ်ဆမ်ဆွန်ကိုစစ်ကောင်စီကမန္တလေးတရားဥပဒေစိမ်းမှာဒီဇင်ဘာ5ရက်နေ့ကဖမ်းဆီးခဲ့ပြီးတရားစွဲဖို့စီစဉ်နေတာပါမန္တလေးမြို့ဖလန်းနှစ်ချင်းခရီးရန်တင်တော်တင်ဥသိခရော်ရဆရာတော်ရှမ်းလျံဆန်းကိုဒီဇင်ဘာ9ရက်နေ့မှာအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့ထောင်ဒဏ်20ဂျွန်လာတော်က905ကကြီပိုမအတွက်ထောင်ဒဏ်3နှစ်စုစုပေါင်းထောင်ဒဏ်23နှစ်စစ်ကောင်စီကချမှတ်ခဲ့ပါတယ်ကချင်နဲ့ချင်းဘာသာရေးကောင်းဆောင်တွေဖန်စီခံရမှုနဲ့ပတ်သက်ပြီးဒေသစံတော်ချိန်ဒီဇင်ဘာ18ရက်နေ့ကအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC Calvary Baptist Church မှာပြုလုပ်ခဲ့ပါတယ်။စစ်ကောင်စီကမြန်မာနိုင်ငံမှာဘာသာရေးကောင်းဆောင်တွေပါမချမ်းအကြမ်းဖက်ဖန်စီထောင်ချနေတာတွေကိုနိုင်ငံတကာဘာသာရေးကောင်းဆောင်တွေစီကိုအသိပေးတင်ပြထားတယ်လို့ချင်း Association of Maryland ရဲ့အမှုဆောင်ဒါရိုက်တာဇိုသုံးမုံကပြောပါတယ်။ဒေါက်တာဆမ်ဆွန်ကိုလည်းဗမာသူတို့ထားတယ်လေပြောတင်တယ်အခုအထိကျွန်တော်တို့မသိရဘူးစင်မြူရလည်းကမသိရဘူးဘယ်မှာထားတယ်လဲကျွန်တော်မသိရဘူးသူဘယ်မှာထားတယ်လဲကျွန်တော်ကြည့်တယ်သူကလည်းချက်ချင်းပြတ်ထွက်တင်တယ်ကျွန်တော်ခေးရတဘာသာထက်မဟုတ်ပဲနဲ့တခြားဘာသာတွေကောင်းဆောင်တွေအဲ့လိုခင်ပါနေစမှုမပြောဘူးလွတ်တင်တယ်ဒါကြောင့်ကျွန်တော်တို့ဒီမှာဒီနေ့စူတုံးပဲလုပ်တယ်ချင်းရောကချင်းကရင်တခြားကျွန်တော်တို့ဗမာတိုင်းရင်းသားအားလုံးဒီမှာကျွန်တော်လာကြတယ်အဲ့ဒီအပြင် American Baptist Churches လို့USA လို့ခေါ်တဲ့ American မှာဒီ Baptist အသင်းတော်ကြီးရဲ့ဒီမှုချုပ် Dr. Jeff Woods လေးလာတယ်။တခြားပြီးနေ Indiana တို့ Florida တို့လာလာကြပါတယ်။ကျွန်တော်ချင်းပြည်နယ်ကထန်တလာမြို့နယ်ကထန်တလာမှာဆိုရင်အခုဘုရားကျောင်း73ကျောင်း permission ဖြစ်နေပြီ။ Pastor လည်းအသက်ခံတယ်အခုထန်တလာတမျိုးလုံးတို့ထွက်ပြေးကြပြီ Indiana နဲ့ဆက်မှာ Indiana မှာလည်းရောက်နေတယ်။ဒါကြောင့်မို့အဲ့ဒီလိုမျိုးကျွန်တော်ချင်းပြည်နယ်တစ်ခုထဲမှာကချင်းပြည်နယ်ရောကယားရောကရင်ရောကျွန်တော်မွတ်စလင်တွေပါဝင်ရိုဟင်ဂျာပါဝင်ပြင်မှာထားတာကျွန်တော်တို့လိုလေးစိတ်ခံပြင်ပါတယ်ခရီးရန်ပြည်သူတွေအပေါ်ဩဇာကြီးမားတဲ့ဘာသာရေးခေါင်းဆောင်တွေကိုဖမ်းဆီးတာတရားစွဲထောင်ချတာတွေဟာပြည်သူတွေရဲ့စိတ်နှလုံးညှို့နှောင်းအောင်စစ်ကောင်စီကရည်ရွယ်ချက်ရှိရှိပြုလုပ်တာဖြစ်တယ်လို့ Calvary Baptist Church ရဲ့သင်းဥသိခရော်ရဆရာတော်စောလာကျူးကပြောပါတယ်မြန်မာနိုင်ငံမှာပြည်သူတွေကြုံတွေ့နေရတဲ့ဆင်းရဲဒုက္ခတွေကနေအမြန်ဆုံးလွတ်မြောက်အောင်ဆုတောင်းပွဲကိုပြုလုပ်ခဲ့တာဖြစ်ပါတယ်ဒီနေ့တိုင်းရင်းသားတွေဘုရားဆုဝေးပြီးတော့မှဆုတောင်းကြခြင်းဖြစ်တယ်မြန်မာနိုင်ငံကြီးအမြန်ဆုံးငြိမ်းချမ်းဖို့မြန်မာနိုင်ငံမှာဒီမိုကရေစီလိုလားတဲ့တိုက်ပွဲဝင်တဲ့ပြည်သူလူထုလွတ်လပ်ပြီးတော့မှမျှော်လင့်တဲ့ဒီမိုကရေစီအနာဂတ်ကိုရရှိဖို့အတွက်ကျွန်တော်တို့စတောင်းကြခြင်းဖြစ်ပါတယ် KBC ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆမ်ဆွန်ကိုဒီဇင်ဘာ5ရက်နေ့မနက်ပိုင်းကမန္တလေးပြည်ပြည်ဆိုင်ရာလေဆိပ်ကနေထိုင်းနိုင်ငံကိုတွားရောက်စစ်ကူတာကိုထွက်ခွာကနေမှစစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပါတယ်ဖမ်းဆီးပြီးနောက်တရားစွဲဆိုဖို့စီစဉ်နေတယ်လို့ကချင်နှစ်ချင်းတင်းတော်ကိုစစ်ကောင်စီကတိပေးခဲ့ပေမဲ့ဘယ်ပုံမှန်နဲ့ဆွဲမယ်ဆိုတာကိုတော့မသိရသေးပါဘူးဒေါက်တာကလမ်ဆမ်ဆွန်ဟာ KBC ဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်နေတော့2019ခုနှစ်မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့တွေ့ဆုံရခဲ့ပြီးမြန်မာနိုင်ငံကခရီးရန်ဘာသာဝင်တွေကိုစစ်တပ်ကညှဉ်းပန်းနှိပ်စက်နေတယ်လို့ပြောဆိုခဲ့သူဖြစ်ပါတယ်။ဖလမ်းနှစ်ချင်းခရီးရန်အတင်းတော်တင်းဥသိခရော်ရဆရာတော်ရှမ်းလျံဆန်းကိုတော့2021ခုနှစ်စက်တင်ဘာ16ရက်နေ့ကမန္တလေးမြို့နေမှာအင်အားများပြားနဲ့စစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပါတယ်။တော်လန်ရေးကိုအပေးထောက်ခံပံ့ပိုးခဲ့တဲ့လူစစ်ကောင်စီကဆွဆွဲပြီးတရားစွဲဆိုထောင်ချခဲ့တာဖြစ်ပါတယ်။ဘာသာရေးကိုပြတ်မှတ်ထားပြီးတော့လှုပ်ဆောင်တဲ့ကိစ္စရပ်တွေကိုကျွန်တော်တို့လက်ခံလို့ဆိုရအောင်ဒါစစ်ကောင်စီနဲ့တည်းတို့တောက်လျှောက်လှုပ်ဆောင်တဲ့ကိစ္စလက်ခံလို့တော့ဒါဆက်ခဲပုံပြတဲ့ဖြစ်တယ်။ဒီမတိုင်မီမှာကျွန်တော်တို့အချင်းပြည်နယ်မှာဆိုလို့ရှိရင်လည်းဒီဘာသာရေးပထမဆုံးပေါ့နော်တရားစံမှာပေါ့ထို့တော့အသက်ခံတဲ့ဆက်ဖြစ်ပါသူ့လက်ကိုဖြတ်ပြီးတော့လက်ထပ်လက်ဆွတ်အောင်ယူသွားတဲ့အချင်းတွေဒါချက်ချက်လောက်လောက်ကြားရတဲ့ကိစ္စမျိုးတို့ဒီကောင်ကခုတော့ထပ်ပြီးတော့ဟို arrest ပေါ့ဖမ်းဆီးတာနေပေါ့ထိတ်သိမ်းတာနေထုတ်တယ်ကျွန်တော်လက်ခံတယ်ဒါလေးကျွန်တော်ပေါ်ပြချင်ဖြစ်ပါတယ်ဆူတောင်းပွဲပြုလုပ်ပြီးနောက်မှာ Washington DC ရောက်မြန်မာပြည်သူတွေကစစ်ကောင်စီစစ်တပ်မှုရုံးရှိမှာဘာသာရေးကောင်းဆောင်တွေကိုအမြန်ဆုံးပြန်လှုပ်ပေးဖို့စံနာထုတ်ပေါ်တာတွေဆက်လက်ပြုလုပ်ခဲ့ပါတယ်စစ်ကောင်စီဟာကချင်ပြည်နယ်ထန်တလန်မြို့မှာဖျားကြောင်73ကြောင်စီမိရှုဖျက်ဆီးခဲ့ပြီး
PNP ပြည်နယ်နဲ့ကချင်ပြည်နယ်မှာလည်းဖျားချောင်းတွေကိုပါမချန်ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။စကိုင်းနဲ့မကွေးတန်းကရွာတွေကိုဝင်ရောက်အကြမ်းဖက်ရမှာလဲစစ်ကောင်စီဟာဖုံးတော်ကြီးချောင်းတွေကိုပါမချန်အကြမ်းဖက်တိုက်ခိုက်ခဲ့ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။